အားလုံးပဲမင်္ဂလာပါခင်ဗျာညီမတီဗီယူတျူဘ်ချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့မြို့ပညာရှင်သတင်းလေးကတော့ပရိသတ်ကြီးများအတွက်ဖြူခွေးနူပြီးကြီးစုသူတိုင်းမြင့်တက်သွားစေမယ့်မိမိချော်လေးရှုသမီးရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။တရုတ်ဆောင်ရှုသမီးကတော့ချစ်စရာကောင်းတဲ့သူမရဲ့အမှုရာတွေနဲ့အတူပရိသတ်တွေကိုဖန်ဆာတာပြီးစကားတွေမှာအကောင်းဆုံးတရုတ်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်များရဲ့ချစ်ခင်အားပေးမှုကိုတခနဲ့အခိုင်အမာပြေဝရရှိထားတာပေါ့ခင်ဗျာ။ခုတစ်ခါမှဆိုရင်တရုတ်ဆောင်ရှုသမီးကဖြူခွေးနူအပ်ပြီးကြီးစုသူတိုင်းမင်းသက်သွားစေမယ်သူမရဲ့တပ်ပုံတွေကိုခုလိုချပြလာတာပဲဖြစ်ပါတယ်ခင်ဗျာ။တရုတ်ဆောင်ရှုသမီးကသူမရဲ့ဖေဖို့ကောင်းမှာပရိသတ်ကြီးများအတွက်ချစ်စရာပုံလေးတွေတင်ပေးလာတာပဲဖြစ်ပါတယ်ခင်ဗျာ။ပရိသတ်ကြီးရဲ့ရှုသမီးတယောက်ဘယ်လိုတွေတောင်ချစ်ဖို့ကောင်းနေလဲဆိုတာကတော့ဗီဒီယိုလေးကိုကြည့်ပြီးအားပေးသွားကြပ